ကောင်စီလက်ထက်မှာစက်သွန်ဈေးကွက်မတည်မငြိမ်ဖြစ်လာပြီးဈေးနှုန်းတွေတစ်ပြေးပြေးကျဆင်းလာကဆုံးရှုံးတွေနဲ့ရင်ဆိုင်လာရတဲ့အတွက်စက်သွန်ဆိုင်ဧကတွေရော့ချလာပါတယ်။ဒီသတင်းကိုခိုင်ပန်းသူတင်ဆက်ထားပါတယ်ရှင်။ကျတ်တနီလောင်းကအောင်စားသုံးနိုင်ဖို့နဲ့ပြပပို့ကုန်အဖြစ်နိုင်ငံသားဝင်ငွေရှာဖွေပေးမဲ့ပင်ချောင်းဘော်ကကျတ်တွန်ဆိုင်ခင်းတွေဒီနှစ်ဆောင်ရသည်မှာတော့စိုက်ဧကတွေရော့ချလာပါဗျ။မနစ်ကကျတ်တွန်စီတွေအလွန်မင်းကြဆင်းခဲ့ပြီးအခုနှစ်ဆောင်ရသည်ကျတ်တွန်ဆိုင်ချိန်မှာလည်းဓမြေဩစာပိုးသက်စေးစားတဲ့တွင်အားစုတွေဈေးတွေအဆမတန်မြင့်တက်လာတဲ့အတွက်တောင်သူတွေမှာဘလို့မှမဆိုင်နိုင်တော့တဲ့အခြေအနေကိုရောက်ခဲ့ပါဗျ။မျိုးဖလာဆိုင်ထားတယ်မျိုးဖလာလုံနေကြဖြစ်တဲ့အတွက်တော့ကိုယ်ရင်ထဲမှာမကောင်းဘူးပေါ့နော်ဒါပေမဲ့လို့ကိုကအပင်မြေကြီးကြရင်ပြီးရောဆိုင်ထားလို့မရဘူးလေနောင်ခါပက်မယ်အာမူပလဲဟိုပုတ်သက်စီမှုသက်စီရမှာအစာပင်တန်စီရစာအဆဆာရဈေးတွေတက်နေရောကြတော့မာကြီးကမဆိုင်ရတော့ဘူးဖြစ်သွားတာပေါ့အဲတော့တကယ်လို့များဒီကျက်သွန်ဈေးရတာပေါ့ကျန်ကင်းဈေး906အထက်ကိုတက်သွားမယ်ဆိုတပိတ္တာကို906အထက်တက်မယ်ဆိုရင်တော့ဆိုင်နိုင်တယ်ပေါ့အဲ့အောက်မှာကျသွားလို့ရှင်မာကြီးကမဆိုင်ရတော့ဘူးအဲ့လိုဖြစ်သွားအရင်နှစ်ကကျက်သွန်ရာသီမှာကျက်သွန်တပိတ်သားကိုကျက်150သားရရှိခဲ့တဲ့အတွက်အဆုံးရှုံးများခဲ့တဲ့အပြင်အခုနှစ်မှာလည်းဓမြေဩဇာနဲ့ပိုးသက်စီတွေကအရင်နှစ်ထက်3ဆလောက်ဈေးမြင့်တက်လာတဲ့အတွက်မိသားစုစားဝတ်နေရေးအပြင်ရင်းနှီးလုပ်ကိုင်ဖို့ပါအခက်အခဲတွေဖြစ်လာတာပါဒါကြောင့်ရှင်းတန်းချောင်းမြို့နယ်တပြေးပင်ကြီးွာမှာရှိတဲ့ပင်ချောင်းဘော်ကချောင်းကျက်သွန်စိုက်ပျိုးသူ203ဦးရှိရာကနေ184ဦးမစိုက်ပျိုးနိုင်တော့ဘဲနဲ့19ဦးသာစိုက်ပျိုးနိုင်ခဲ့ပါတယ်ကျက်သွန်ဈေးတွေအလွန်မင်းကျဆင်းချိန်တောင်သူအရှုံးပေါ်ချိန်မှာဈေးကွက်ထိန်းချောင်းဆောင်ရွက်နိုင်တာမရှိပေမဲ့ကျက်သွန်ဈေးတွေမြင့်လာချိန်မှာတော့တောင်သူကိုလက်ညှိုးထိုးလို့ရှိတာကိုတော့မကြိုက်ဘူးလို့ကျက်သွန်ဆိုင်တောင်သူဦးဝင်းလှိုင်ကဆိုပါတယ်ဒီကနေ့အစိုးလက်ဆိုတာလည်းပဲပြောရမယ်ဆိုရင်အထက်ခေါင်းကြီးဘိုင်းတွေရဲ့လက်အောက်ခံလုပ်ငန်းတွေအဲ့လူတွေရဲ့အဖွဲ့အစည်းကသူတို့တွေရဲ့စီဝါရေးလုပ်ငန်းမှာကြည့်ပြီးတော့အာပိတ်တယ်ပိတ်တယ်ပိတ်တယ်လှုပ်လိုက်တယ်ပိတ်တယ်ပိတ်တယ်လှုပ်လိုက်တဲ့အချိန်ခါမှာအခုတဖြည်းတဖြည်းရန်ကုန်မတီကုန်တီကအေးစပွေးလည်းရရလူရှိတယ်ရန်ကုန်ရမယ်ရန်ကုန်ပွဲစားတဲ့စီပွဲမယ်ရန်ကုန်ပွဲစားတဲ့နေပွဲစားတဲ့စီပွဲမယ်ဒါနေပွဲစားတွေကလည်းအခုလိုပိတ်လိုက်တဲ့အခါမျိုးကြတော့တောင်သူတွေကိုချချလိုက်ပြန်တယ်အဲ့လိုဆိုတော့တောင်သူမှာအခုပြောရမယ်ဆိုရင်တော့သူတို့အုပ်စုအေးစပွေးလည်းကိုင်းနေတယ်ပြီတောင်သူမှာဘယ်တောင်သူမှဈေးကွက်ရမှာမဟုတ်ကနေတို့ကြက်သမားမဟုတ်ဘူးမြေဘက်သမားလည်းဒီလိုပဲနှံ့သမားလည်းဒီလိုပဲပက်တီသိန်းဆိုတဲ့နှံ့ဟိုပါပဲကြက်တီနံသမားကြီးလည်းဒီလိုနေပါကြက်သူကအကျိုးမြတ်ရဖို့ခက်ခဲလာပေမဲ့မီယိုခလာစိုက်ပျိုးမြေကိုအကောင်းဆုံးအသုံးချနိုင်မဲ့တခြားနည်းလမ်းမရှိတဲ့အတွက်ဆက်လက်စိုက်ပျိုးနေရတာဖြစ်တယ်လို့ကြက်သူစိုက်တောင်သူကိုမင်းအောင်ကဆိုပါတယ်ဒီပြင်တစ်ပွဲဆိုလို့ရှိရင်မိနစ်တော့2000ကျော်လောက်ပဲကြာကျွန်တော်ဒီနှစ်ဆိုရင်4000ကျော်လောက်ကြာ4000ကျော်လောက်ကြာချင်းချင်းဆိုတာဒီပုံမှန်သေးတယ်မဲ့တို့ဒီဆက်ကျိတ်ခါလေးပါရင်ကြတော့အဲစီရဒီဂျီရဲ့အတွက်ကသူတို့ကဟွာလောက်တစ်ချင်ဟွာဆိုတစ်ဆဆိုလို့ရှိရင်သူတို့ဟွာလောက် 5,000 လောက်တက်သွားအဲ့လိုကြီးတက်သွားတယ်တော့ကဘုန်းဆောင်ကခုနပလဲအောင်မှုဆိုလဲ 3,000 လောက်မြင့်သွားတယ်လေနေတော့ 3,000 လောက်မြင့်သွားတော့ကျကျွန်တော်တို့ကအခုကြတော့ဘာလို့ဆိုအဲ့ရမသုံးမနဲ့နှစ်ဘက်ကိုဒါအဓိကထားပြီးတော့အဲ့လိုသုံးရတယ်ကျဆုံးနှစ်ဘက်ပြီအခွေတိုင်းဒေသကြီးမှာကျက်သွန်ဆိုင်ဧက36142ဧကရှိပြီးတော့အဲဒီကနေကျက်သွန်နီတန်ချိန်2,200ကျော်ထွက်ရှိပြီးတပြည်လုံးအတိုင်းဒါရီတန်ချိန်1,000နီးပါးထွက်ရှိကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့စင်စရာတွေအရာသိရပါတယ်စုစုပေါင်းကျက်သွန်နီထုတ်ကုန်ရဲ့80ရာခိုင်နှုန်းကျော်ကိုပြည်တွင်းမှာစားသုံးပြီးကျန်တဲ့20ရာခိုင်နှုန်းဖြစ်တဲ့တန်ချိန်1,000ခွဲနဲ့2,000ကျားကိုသာပြည်ပတင်ပို့တယ်လို့သိရပါတယ်ကျက်သွန်နီချောင်းဆိုင်တဧကကုန်ကြဆေးမှာကျက်23သိန်းလောက်ရှိပြီးကုန်းဆိုင်တဧကကုန်ကြဆေးကတော့ကျက်18သိန်းခန့်ရှိပါတယ်ကျမကတော့ခိုင်ပန်းသူပါ